ารู้สกายเนี่ยไม่คุยได้มันจะซีเนบีน้าสากาสัวเนี่ยมาตะบะดอกาเลยดาวขะเนี่ยรู้ว่าบาริปริไซနေจ่าละเลยบาริมิตรတော့อยู่နေจ่าละเลยตะชิมีเนี่ยซิมีตออกีอาเอฐานะยกฤดูลุ้นซ้ํามาไกลเมียไกลหน้าฤดูก็ไม่ใช่มาเนี่ยกีอาเอฐานะยกฤดูละนะเสยยงนี่เนาะဒီကောင်းနေစခန်းလေးကိုနာဆက်ကဆိုရကခြင်ပုံးမယ်ဆိုခဲ့ပြီးရှိရင်ဒီကောင်းနေနော်ဘာမှလုပ်လို့မရတော့ဒုစစခိုင်းနေနေတာကြီးကဲမလို့ပြန်ကဲမလို့ညွတ်နေညီသူအုပ်စုမော်တော်ကြီးရွာသာသနာလေးအောင်ကြောင်းတိုင်းဥပဒေက950ဆရာဖြစ်ပါတယ်ဆရာတော်ခုဒါကဲမလို့မျိုးကိုရောက်နေတယ်ခုဒါကျွန်းလာပြန်လာခဲ့တယ်ဆရာတော်ဒါကမ္ဘလူမျိုးเนาะမင်းတို့ PDF လူရုပ်မာတွေကိုဆရာတော်တနင်္ဂနွေက PDF အကျန့်ဖက်လူရုပ်မာတွေကိုဆရာတော်ပြောကြလို့တယ်ဟိုကိယန်ခွေးမသားကြီးကိုလည်းပြောကြလို့တယ်အဲ့တော့ခင်ဗျားတို့တိုင်းပြည်ကိုဖျက်လို့ဖျက်စီကျက်လို့ပျက်စီနေငါတို့ဗုဒ္ဓဘာသာဘုန်းကြီးတွေလည်းအပရှိတကြောတက်ခံရတာအဲ့တို့တခြားမှမရှိတဲ့ဒီအပြစ်မဲ့ပြည်သူတွေကိုလည်းအသက်ခံနေရတာမင်းတို့ပဲတက်နေတာမင်းတို့မဟုတ်တာတွေအကုန်လုံးမဟုတ်တာတွေအကုန်လုံးပြီးခဲ့ပြီရှင်မင်းတို့ကတက်မတော်ကိုမင်းတို့ကလွှဲချတယ်ဒီရက်ဒီဂျွာဒီကိုမိမရှို့ပါနဲ့လူမတက်ပါနဲ့ညမတိုက်ပါနဲ့ PDF ကိုအားပေးတဲ့တက္ကရာမတွေပြောကြမယ်ခင်ဗျားတို့ PDF ကိုမထောက်ပံ့ပါနဲ့ဟို Infinity ခရုဝကောင်အောင်ရောပြောမယ်ဆရာတော်နော်ငါတို့တက်မလူကိုလုံနေတဲ့ Infinity ခရုဝကောင်အဲ့တော့ငါတို့ပြည်သူစစ်တွေကကိုယ်ရွာကိုဒေတာကိုမြွနယ်ကိုကာကွယ်လို့စစ်ချစ်တဲ့စိတ်နဲ့ကာကွယ်နေကြတာအဲ့တော့ PDF ကိုထောက်ပံ့တဲ့တက္ကရာမတွေသတိထားခဏခဏပြောထားတာเนาะခင်ဗျားတို့ရဲ့နေရာလိပ်စာတွေခင်ဗျားတို့လူတက်ဖို့အကြံဖက်ဖို့အတွက်ခင်ဗျားတို့ထောက်မှန်တာတွေเนาะအဲ့တော့ခင်ဗျားတို့သတိထားဖို့အတွက်ခဏခဏပြောနေရတာအဲ့တော့ PDF တွေအလင်းဝင်မဲ့ PDF တွေဆရာတော်ရဲ့ဖုန်းနံပါတ်3996696699လေးကိုဆက်ပါအလင်းဝင်တဲ့ PDF တွေအလုံးပေါင်း80ကျော်သွားပြီเนาะဆရာတော်လုတ်ပေးထားတယ်ကုညီပေးထားတယ်သူတို့ဘဝတွေအတွက်ဥပဒေကိုအကြံမဖက်နဲ့နိုင်ငံတော်ကိုအကြံမဖက်နဲ့တိုင်းပြည်နဲ့လူမျိုးဘာသာတရားကိုမစော်ကားရနဲ့PDF ကိုထောက်ပံ့တဲ့ဒကာမတွေသတိထား။ဟို PDF မတွေလည်းသတိထား။ PDF မတွေ PDF ထီးတွေသတိထား။ခွေးမာသာကြရင်လူဘဝနေတာဒကာမတွေဆရာတော်ဆဲနေတာမဟုတ်ဘူး။မေတ္တာပို့နေတာ။ကြရင်လူဘဝပြီးတော့နာဆကဆိုရကလည်းဆရာတော်ပြည့်အောင်ပြောမယ်။ညမတ္တမတော်ကရောဒကာတော်လည်းပြည်ပီးသားတွေပဲ။ငါတို့စကိုင်းနိုင်နဲ့မကွေးတိုင်းကိုစင်မီတောက်အောင်လုပ်နေတာကြရင်ဖြစ်တယ်။ကြရင်ကတို့စကိုင်းနိုင်နဲ့မကွေးတိုင်းနဲ့ကိုလက်နဲ့တွေထည့်ပေးတယ်ခဲနဲ့ထည့်ပေးတယ်။ပြီးတော့အကြံဖတ်တဲ့တင်တန်းလေးပေးတယ်။ဂျွာရီမိဆိုတယ်။ငါတို့စကိုင်းနဲ့နဲ့မကွေးတိုင်းမှာပျက်စီးနေပြီ။နာဆာကဆိုတာညမတပတော်ကလည်းဒါကိုခင်ဗျားတို့ကဘာလို့ပြိစိတ်နေကြတာလဲ။ဘာလို့မေတ္တာတော့ယူနေကြတာလဲ။တချင်းပြည်နယ်စီမီတော်ကြီးအေးဌာနရုပ်တွေကိုလှုပ်ဆန်းမလား။ဂိုင်းပြားဂိုင်းသားတွေကိုမချိန်ပါနဲ့။ကြီးအေးဌာနရုပ်တွေလက်နဲ့စက်ရုံတွေနော်ဒီကောင်းနေစခန်းတွေကိုနာဆာကဆိုတာကရှင်ပုံးမယ်ဆိုခဲ့ပြီးရှင်ဒီကောင်းနေနော်ဘာမှလုပ်လို့မရတော့တို့စကိုင်းနဲ့နဲ့မခွေးတန်းကိုစီမီတောက်လုပ်နေတာခင်ဗျားတို့နားဆက်ကဆိုပါလေလက်ရှိနိုင်ငံရေးခင်းကြီးပြီးတော့အောင်ဆရာတော်ကြံကြံပြုမယ်လက်ရှိဒီကောင်းနေဘယ်လောက်ရုံပါတယ် KIA ကအေအေကိုလည်းမွေးတယ်ဟိုမြောက်ပုံးကောင်ကိုလည်းမွေးတယ်ရှင်းစီဟော်တို့နော်လောက်ကိုင်တို့ပြီးတော့နောက်တခါတိန်နီတို့ဒီကောင်းနေကနိုင်ငံရေးမျက်ထောက်နေတာယူတယ်မှာကြက်ဖက်လုပ်တယ်ပြီးခဲ့သည်ဓာတ်ပုံရိုက်တယ်လိုင်းဘုတ်တင်းနဲ့လူခန်းစားမယ်ဒါနဲ့ပြီးနေတာနော်ငါတို့ကက်မလူမျိုးဝလာခဲ့ကြည့်ပါ PDF တွေငါတို့ရဲ့အထူးကွန်မန်ဒိုဖွဲ့တွေနဲ့ငါတို့ရဲ့နေမီကတက်တဲ့ရဲတွေနဲ့ပေါင်းပြီးတော့မင်းတို့ကိုဝိုင်းစော်လိုက်မယ်လာစားကက်ကြည့်တယ်စားရှိတော်ငါကက်ကြည့်တယ်နော်မင်းတို့ကဘာလူဘာဝရလဲကြက်ဖက်တယ်ဟဲ့လက်နဲ့မဲတဲ့နေရအင်အားနဲ့တဲ့နေရတော့မင်းတို့ကလူဘာဝရနေကြတာလာစားပါစားရှိခဲ့နေရှင်ရှင်းနေနော်အဲ့တော့ကောင်းကောင်းနေဖို့ဆရာတော်ပြောကြလို့တယ် PDF တွေဂျွာတွေကိုမီနီရှိုးနဲ့လူမတက်နဲ့ငါမတိုက်နဲ့အကျမဖက်နဲ့ငါတို့ဗုဒ္ဓဘာသာဘုန်းကြီးတွေအပါရှိတဲ့ကြောတက်ခံရတာအဲ့ဒါမင်းတို့ကောင်းကောင်းနေဖို့ဆရာတော်မင်းရလို့လေ PDF ကိုထောက်ပံ့တဲ့ဒကာဒကာမတွေအကျမဖက်တဲ့ဒကာဒကာမတွေနော်အကျမဖက်ကိုအားပေးတဲ့ဒကာဒကာမတွေသတင်းပို့သူရိတ်ခါပို့သူတွေသတိထားခင်ဗျားတို့ဒကာလည်းခဏခဏသတိပေးရတာနော်အဲ့တော့မြန်မာတပ်မတော်ကလည်းပဲနာဆက်ကဆိုရကလည်းပဲ KIA ဌာနချုပ်တွေကိုအပိုင်လုပ်ပါ KIA ဌာနချုပ်ကိုအဲ့မှာကျတို့နော်ရှင်နမော်တွေကြောက်တွင်းနေရွှေရင်းနေเนาะရှင်ရင်ဆက်တွေတစ်တွေဒါတွေကကြည်ရဲ့เนาะဌာနချုပ်ကိုသူတို့လှုပ်နေတာဖြစ်တယ်အဲ့တော့ဒါတွေကိုလည်းပဲเนาะထောက်ပံ့မှုတွေကိုလည်းပဲမရှိအောင်ဖြတ်တောက်ဖို့လည်းလိုပါတယ်ကြည်ရဲ့ဌာနချုပ်ကိုလည်းပဲပြည်ပြရှင်မောင်းကိုလိုပါတယ်
ไอ้ดอนาสกาสุวากายอญมะตมะรอกายอญมะနိုင်ငံเยตะพั่วยอปิตุสิญีโกมยากายอเมนโนเยလက်ดิฆาดกายิโลလက်ดิฆาခမားโลလက်ดิฆาတိုင်းပြည်ကိုတီဆောက်နေတဲ့လက်ดิလို့ဆရာပြောကြလို့ပါတယ်နာစကာစုရနဲ့တူญมะตมะรอကြီးစောင်းရှင်မှန်တယ်မြတ်အញ្ញံလုံးအောင်မြင်ကြပါစေလို့ဆရာတော့မေတ္တာပို့တာပါတယ်ဗျကဲญมะပြည်ကြီးအញ្ញံဆုံးအေးချမ်းပါစေငြိမ်းချမ်းပါစေဗျာ